ကျွန်တော်တို့ကြတော့ဒါအမေသားအဖွဲ့မှာတွေကဒါကျွန်တော်ရဲ့ senior လည်းဖြစ်တယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တချို့ character ဆိုကျွန်တော်မကျွမ်းကျင်တဲ့ character ဆိုသူ့ကိုပဲကျွန်တော်လေ့လာအောင်လည်းအဲ့လိုမျိုးကိုယ့်ရဲ့အကိုကြီးတယောက်လို့မာကြီးတယောက်လို့ဆိုတော့အဲ့လိုမျိုးချစ်ချစ်ခင်ခင်ကျွန်တော်နေလာပြီးဖြတ်တန်းလာခဲ့တယ်အခုဆိုတော့10စုနှစ်ကျော်ပါမယ်အဲ့လိုပါကျွန်တော်လည်းကြတော့အကိုနဲ့ကလည်းကိုတော်တော်လေးလည်းရင်းနှီးပါလေကျွန်တော် low ball campaign တွေလည်းဖြစ်တယ်ပြီးတော့ကျွန်တော်ဟိုဟာလုပ်ငန်းလုပ်တော့လေအကိုပဲရှေ့မှာဟိုဟာကျွန်တော်ကဟိုဟာစီသက်ဒီ bandage လို့ပြောဟိုဆိုင်လေးကျွန်တော်ဖွင့်လာပါတော့ online shop လေးလုပ်နေတော့အဲ့ online shop စတော့ဆိုလဲကိုရဲလေးမကလုံးဝကျွန်တော်ကိုကူညီခဲ့အထဲမှာပါတယ်ပေါ့နော်တကယ်ကိုရရန်ပင်ပင်ရှိပါတယ်ပြီးတော့အကိုကတကယ်ကိုစိတ်ကောင်းရှိတဲ့အကိုတယောက်ပါဗျာဒီဟာလက်ရှိကဒါလုပ်ငန်းရှင်ဒါစီသက်ဒီလုပ်ငန်းရှင်ကျွန်တော်တို့ရှိရအားပေးရပါသူကပစိုးတွေအောင်မြင်တယ်လေအဲ့လိုမဟုတ်ပါဘူးဒီလိုပါပဲကျွန်တော်ကဟိုအလုပ်ဆိုတာသိတဲ့အတိုင်းပဲအလုပ်ကဂုံရှိလားဆိုတဲ့အတိုင်းတစ်ခုမဟုတ်တစ်ခုတော့လုံနေကြတာပဲအောင်မြင်တယ်ဆိုတာတော့မရှိပါဘူးဒီတိုင်းပဲလုံနေကြတယ်ဟိုလောလောဆယ်ကလည်းအကုန်လုံးကဒီလိုပဲဟိုအဆင်ပြေအောင်ရုံးကလှုပ်ရှားနေရတာဆိုတော့အဆင်တော့ပြေပါတယ်ဗျဟောအကုန်လုံးစုံကြပါတယ်ကျွန်တော်တို့ကအမြဲတမ်းအဲ့လိုမျိုးတနေရာမဟုတ်တနေရာမှာပေါ့အဲ့လို shooting မှာလည်းအမြဲတမ်းစုံနေကြပါဆိုတော့ဟိုတိတ်လဲဒီကျွန်တော်တို့ဒီဇက်ပုတ်အမှုပညာရှင်တိတ်လည်းမရှိဘူးလက်ချိုးရည်လို့ရတယ်အရောက်တရားတော့မပြေအဲ့လိုဒီလူဒီဝင်းဝိုင်းလေးတွေဆိုတော့ပို့ပြီးတော့တခြားသူတွေလည်းဆိုင်ကျွန်တော်တို့ဇက်ပုတ်တွေကတောင်းတဲ့တောင်းပို့ရင်းနေကြတာပေါ့ကျွန်တော်တော့မိမမရတူနဲ့ညားပါသူကကျွန်တော်ကြိုက်တယ်ဟာဖြစ်ရတယ်မဟုတ်ဘူးဒီလိုဟုတ်ပါတယ်သူမိမရပါတဲ့အကြောင်းရယ်ဟုတ်ပါတယ်ရီးစားခိုးထားတာဟိုတယောက်သူ့အိမ်ကမသိဘူးရီးစားခိုးထားတာတွဲတွေကကြာပြီမယူကြဘူးကြသေးတော့ကျွန်တော်ဓာတ်ပုံရိုက်လိုင်းပေါ်တင်ပေးလိုက်တာအာဟိုဘက်ကမိဘတွေကသိသွားအတင်ပေးစားလိုက်တော့ကိုယ်ကြီးရှောက်ပြီးတော့ဘာလိုင်းတော့မပေါ်သေးဘူးအဲ့တော့လက်ကဒါမနာလို့ပြောတာ तू ကကျွန်တော်ကြိုက်နေတာဟုတ်အဲ့တော့ Facebook တော့မပေါ်သေးဘူးအဲ့လိုမပေါ်သေးဘူးဒါပေမဲ့လည်းအခုတော့လည်းညားဝါကြတာပဲလေအဆင်ပြေအခုဆိုဈေးတွေရောင်းကြလိုက်လွင့်ကြကိုသာဒီဓာတ်ပုံရိုက်ယူ Facebook မတင်ခင်သူတို့ညာလောက်ပဲရှောက်ပြောတယ် Facebook တော့မပေါ်သေးဘူးမှတ်ရရှိရငါမှတ်မိရမင်းမမိတာပဲသူစပင်ပုံသွင်းခိုင်းတော့ကျွန်တော်စပင်ပြန်ပေးရစပရေးနဲ့မျက်နှာမှုတ်လိုက်တယ်အဲ့ဒါဆိုအမှန်တော့နောက်မှပြန်စဉ်းစားကြည့်ရဒီစပရေးကမျက်စိတည်းဝင်နေအရန်အန်နေများဒါပေမဲ့ तू လုံးဝစိတ်မစိုးနော်အဲ့တော့နော်ဒါပေမဲ့စောက်တော့ကန်လိုက်တယ်ကောင်ကန်ပြစ်လိုက်တယ်မောင်တစ်ချက်တော့မောင်အဲ့ချိန်မှာဒေါသလျောက်တော့အားပါသွားတယ်ဒါမှလည်းအော်အာတကယ်အမှတ်တရတကယ်အမှတ်တရငါလည်းစခဲ့တာပဲ live တွေ live ဝယ်တာမဟုတ်ဘူး live တွေ live ဝယ်တယ်ဝယ်ပြီးလာမြူအဲ့လို cancel တွေလုပ်တယ်အေးမဟုတ်လေငွေကမရှိတဲ့အချိန်ကြတော့ကိုယ်တကယ်ချင်းဆိုတော့မှားတာဟုတ် live လေးမှာတော့လှလို့ယူလိုက်တယ်သူက live ထဲမှာဝင်လို့လူကြီးတွေရှင်းနေကြတော့ပတ်စံလည်းမရှိဘူးအဲ့ဒါလာမြူကြတော့မယူပြစ်တာပါစိုင်းကလေးတွေစေးလဲရှိရောကိုတော်ဝေထုတ်တွေများနေပြီသူအတူပဲအကျွေးတောင်းလည်းမပေးဘူးလေဘယ်တော့မပေးတော့ तू อ่ะပေးပါတယ်ငါတော့မှဆက်လိုက်တယ်လေအမေတစ်နှစ်ပြည့်မှငါတခါရှင်းတယ်ဝင်တော့တယ်ဝေးတာမဟုတ်လို့ကြိုက်တာပေါ့နော်အမြဲတည်း तू ပေးရတာဘေဒုတ် crazy ဆိုတော့လေဘေဒုတ်လေးမြင်အယောင်လေးလှလာသူက brand လေးတွေ LV တို့ Gucci တို့ तू อ่ะသူ brand လေးပါ तू ထုတ်ကြော်အဲကျွန်တော်အတင်းလူဝယ်တာအမှန်တော့ရောင်ရမယ်ထဲမရောင်အောင်ပေါ့နော်ဒါပေမဲ့ကျွန်တော်အိမ်လာလဲတွေးသမျှအကုန်ယူတာပဲမဟုတ်လေဝေးစရာမရှိဘူးလေကျွန်တော်ပင်းနေရတော့အနှွေးတွေကြီးပဲလေမဟုတ်လားကိုရောက်တော့မင်းသားတွေနဲ့ကျွန်တော်အပြိုင်ဝဲရတယ်ကျွန်တော်ဝစ်ဆရာမရှိတော့ဘီလိုတွေကယူရတာမရှိတော့လေအဲ့ဝဲဘူးတော့မစက်မယူသူ့ရှိရနေသွားယူပြီးတော့ကျွန်တော်ဟိုမှာမိဘူးတွေအတင်းတိုက်ခိုင်းပြီးတော့ဟိုမှာလျှော်တဲ့ချီပို့ပြီးတော့ဝဲရတာအဲ့အကျေးဇူးလည်းမကိန်းပေါ့နော်ဟုတ်ဘာကျေးဇူးကိန်းဟုတ်ကျွန်တော်မဟုတ်လေအော်စကာဆင်မင်းတို့အကယ်ဒမီဆင်မင်းတို့ရအဲ့စကားလေးကျွန်တော်ထည့်ပြောမှာလေဟုတ်တယ်မလားအဲ့ဝစ်စားတွေစပွန်ဆာယူထားတာလေမပေးပေးတယ်တော့1000 5000 2000 5000အဲ့လိုပေးတာဟုတ်ကိုနိုင်တဲ့လောက်ပေးတာလေဒါတလောက်တော့နားလဲရမှာဒီလိုကြက်တဲနေတဲ့ကာလာမှာနိုင်တဲ့လောက်တော့ကိုပေးရမှာပဲအေးနားလဲပါတယ်ကျွန်တော်ဒီဟာကဒီကျွန်တော်ဒီအခုနောက်ပိုင်းအခုဆိုလဲတော်တော်များများသိမှာပါတော်တော်များများလည်းခေတ်စားလာပါတော့ကျွန်တော်တို့သေုပ်ဆောင်စားလုပ်လေးရဆိုလဲတော်တော်များများကျွန်တော်မကင်တော်တော်များများဝယ်ဝတ်ခဲ့တာပဲเนาะပြီးတော့အခုနောက်ပိုင်းကျတော့ကျွန်တော်ဘတ်ဂျက်နဲ့ဟိုပစ္စည်းဝယ်ရတာနည်းနည်းလေးအခက်အခဲဖြစ်လာတဲ့အချိန်မှာဒီဟာကြီးခေတ်စားလာတော့ online ပေါ်လဲဆိုတော့နည်းနည်းလွယ်ကူလာပြီးတော့ဟိုအဲ့ဝယ်လိုက်တဲ့အချိန်မှာပစ္စည်းလက်ထဲရောက်တဲ့အချိန်မှာနည်းနည်းလက်ခံသွားလို့ဟိုနည်းနည်းပို့ပြီးလက်ခံလာတယ်လို့ပဲထင်ပါတယ်ဗျပြီးတော့ဟိုတော်တော်များများ brand တွေဆိုကျွန်တော်အခုနောက်ပိုင်းဝယ်ဖို့ကမလွယ်ဘူးလေနော်မလွယ်ဘူးဆိုတော့ကျွန်တော်တို့တော့မလွယ်တာပေါ့နော်ဈေးနှုန်းနဲ့ဘာနဲ့ညာတွေကြောင့်ကျွန်တော်တို့ဒီမှာကျတော့ဟို 4-5000 တန်ဆိုလဲအဲ့တော့ 9000-1000 လဲရတယ်3000ကျော်တန်ဆိုလဲ 3000-4000 လဲရတယ်အဲ့လိုမျိုးလေးဆိုတော့ quality ကလည်းအရင် quality ကတော့တော်တော်ကောင်းတယ်ဗျာ color အရောင်အစင်းလောက်ပဲနည်းနည်းလေးကွာသွားတာမျိုးလောက်ပဲရှိတာဆိုတော့တော်တော်များများလက်ခံလာတာပေါ့ဟုတ်ကျွန်တော်တော့ဝတ်တာပဲအဲ့လိုမျိုးကျွန်တော်အလကားရအကုန်ဝတ်တယ်ဟုတ်လေမပြေလဲတဲ့ခါလဲဝယ်တယ်ပြေလဲတဲ့ခါလဲဝယ်ပါတယ်ကျွန်တော်ကဘာလို့ဆိုတော့ဟိုကိုရတဲ့အနုပညာကြီးကဟိုမှာတစ်ရက်2သိန်း3သိန်းခွဲပေါ့နော်ဒါပေမဲ့ဒီအင်းကြီးတစ်ထည် 5-6000 မဟုတ်တချို့ brand တွေဆိုဟို 9000 8000 ဆိုအဲ့လောက်ကြီးလဲကျွန်တော်တို့ကပေးမဝယ်နိုင်ဘူးလေအဲ့တော့ကိုကလည်းကိုချင်းချင်းပြီးတော့အဲ့လိုထိုက်တဲ့အတိုင်းတာကတ်ဒီဂျေတွေဖွင့်တယ်ကတ်လိုက်